ခင်ဗျာကျွန်တော်ကတော့ဇက်တစ်ပါ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေအတူအားကစားသတင်းတွေကိုရှုစားကြရမှာပါတနင်္လာနေ့တိုင်းမြိတ်ခရိုင်ပလောမြို့နယ်ရှိစစ်ကောင်စီရဲ့နန်းတောင်စစ်စင်ရေးဂိတ်ကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေကဇန်နဝါရီ20ရက်နေ့ညနေ3:00 နာရီမှာပစ်ခတ်တိုက်ခိုက်ခဲ့ပါတယ်စက္ကစတပ်သားတွေဆက်သွယ်မြောင်းတူးနေချိန်မှာပကဖတွေဘက်က60မမက9လုံး drone ပုံသီးက4လုံးနဲ့ပစ်ချတိုက်ခိုက်ခဲ့တာလို့ပလောဒေတာကာကွယ်တပ်ဖွဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်နန်းတောင်စစ်စင်ဂိတ်တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပါရယ်အဲ့ဒီတိုက်ပွဲမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကထိခိုက်ဒေဆုံးမှုမရှိပေမဲ့စစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုကိုတော့ DVB အနေနဲ့အတည်ပြုလို့မရသေးပါဘူးအခုလိုစစ်စင်မှာကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ပလောဒေတာကာကွယ်ရေးတပ်ဖွဲ့ PRDFပလောပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF နဲ့ပလောစစ်ကြောင်းတစ်တို့ကနေပြီးပူးပေါင်းလှုပ်ဆောင်တယ်လို့သိရပါဗျ။တနင်္လာနေ့တိုင်းရှိပလောမြို့နယ်ဟာစစ်အုပ်ချုပ်ရေးကြီးညာခံထားရပြီးဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားမကြာခဏတိုက်ပွဲတွေဖြစ်ပွားနေတဲ့ဒေသဖြစ်တယ်လို့လည်းသိရပါဗျခင်ဗျာ။ပြည်တွင်းမှာအထက်ကျောင်းဆက်ရုံအချို့ယာယီပိတ်သိမ်းတာနဲ့အပီးပိတ်သိမ်းတာတွေကြောင့်အလုတ်လက်မဲ့ပုံများလာပြီးတချို့ကပြည်ပထွက်အလုတ်လုပ်ကင်ကြသလိုတချို့ကပြည်တွင်းမှာပဲရရအလုတ်တွေလုပ်ကင်ပြီးနေထိုင်ကြတယ်လို့အလုတ်သမားရေးလှုပ်ရှားသူတွေကပြောပါရယ်2023ခုနှစ်တနှစ်တာအတွင်းရန်ကုန်တိုင်းလှိုင်သာယာရွှေပြည်သာနဲ့မင်္ဂလာဒုံမြို့နယ်တွေမှာအထက်ကျောက်စက်ရုံတွေ30ဝန်းကျင်လောက်ပိတ်သိမ်းတာတွေရှိခဲ့တယ်လို့မြန်မာနိုင်ငံအထွေထွေအလုတ်သမားသမဂ္ဂများအဖွဲ့ချုပ် FGWMC ကသိရပါရယ်ဆက်ရုံအလုပ်ရုံတွေပိတ်သိမ်းတဲ့အခါနိနာအကြီးအပြည့်အဝမရတဲ့ပြဿနာတွေအများဆုံးကြုံရပြီးစစ်တပ်အာဏာသိမ်းထားတဲ့ကာလမှာအလုပ်သမားတွေကိုကူညီပေးဖို့ကမလွယ်ကူဘူးလို့မြန်မာနိုင်ငံကုန်ထုတ်နဲ့စက်မှုလက်မှုအလုပ်သမားများအဖွဲ့ချုပ်ကပြောပါရယ်အလုပ်သမားအခွင့်အရေးနဲ့ပတ်သက်ရင်ဒီတောင်းဆိုတဲ့ဒီလူတွေဆိုရင်လည်းစက်ရုံတွေကဒါအလုပ်ထုတ်ပြစ်တာတွေဘာတွေရှိတယ်လောက်ခလာစားတိုးတောင်းတော့မှဒါနိုင်ငံတော်စုပူမှုလုပ်တယ်ဆိုပြီးတော့မှအလုပ်ရှင်ကနေပြီးတော့မှစစ်တပ်ကိုတိုင်နဲ့စစ်တပ်ကနေပြီးတော့နိုင်ငံတော်စုပူမှုလုပ်တယ်ဆိုပြီးတော့မှအဖမ်းခံရတဲ့ဒီအလုပ်သမားစက်ရုံတွေလည်းရှိတယ်နောက်တစ်ခုကကျတော့ကျမတို့ဒါစက်ရုံမှာရှိတဲ့ဒီမန်နေဂျာတွေကနေပြီးတော့မှဒီပြည်ပမှာရှိတဲ့လူမိုက်တွေကိုငှားရမ်းပြီးတော့မှအလုပ်သမားတွေကိုဖိအားပေးတာတွေအိမ်ထိသွားချင်းချောက်တာတွေပေါ့နော်ဒါမျိုးတွေအလုပ်ခံရတယ်ပေါ့ဒီလိုလုပ်ခံရလို့လေဒါတိုင်ကြရေးနဲ့ပတ်သက်ရင်ဘဲမှကျမတို့ကတိုင်ကြားလို့မရဘူးပေါ့နော်2024နှစ်စပိုင်းမှာလည်းရန်ကုန်တိုင်းရွှေပြည်သာမြို့နယ်စက်မှုဇုံတွေက Honor Apparel အထည်ချုပ်စက်ရုံအပြီးပိတ်သိမ်းမယ်လို့ဆိုပြန်ပါတယ်စက်ရုံမှာအထည် order နဲ့ပါလို့လဲပတ်ဖို့ခက်ခဲတာကြောင့်တစ်လအတွင်းပိတ်သိမ်းသွားမယ်လို့ဇန်နဝါရီ3ရက်က notice စာနဲ့ကြေညာထားပါတယ်စက်ရုံနိုင်ရဆက်ဆောက်ဆုံးမှာတော့ခက်ခဲတွေရှိကြမှာပဲနောက်ပိုင်းတော့လည်းသူတို့အဆင်ပြေတဲ့နေရာနဲ့ရောက်သွားမှာပါเนาะတခုပဲရှိတယ်ဒီအသက်ကြီးတဲ့အမျိုးသမီးတွေနောက်ယောက်ျားလေးတွေပြီးရင်တမကခေါင်းဆောင်တွေဒီလူတွေကတော့အလုပ်ရဖို့ခက်ခဲတယ်ဒါတခုပဲသူတို့ကတော့လုံးလက်မဲ့ဖြစ်သွားနိုင်တယ်ပေါ့เนาะကျန်တဲ့လူတွေကတော့ပြည်တွင်းထဲမှာမရရင်လည်းနောက်ထွက်ကြမှာပဲနောက်ရရလို့ကိုလုံးကြမှာပဲပေါ့နောက်တစ်ခု scale လေးပါပေါ့အသက်ကြီးပေမဲ့ scale လေးပါဖြစ်တဲ့လူတွေဥပမာ super all super ဒီလိုလူမျိုးတွေကတော့လုံးရဖို့မခက်ခဲဘူးHonor Apparel အထည်ချုပ်စက်ရုံဟာဥရောပအထည်တွေကိုချုပ်နေတာဖြစ်ပြီးမြန်မာနိုင်ငံရဲ့အခြေအနေကြောင့်ဥရောပအမတ်တစိတ်တွေမြန်မာနိုင်ငံကနေထွက်ခွာနေလို့ Aura ရှားပါလာတာဖြစ်နိုင်တယ်လို့စက်ရုံလုပ်ငန်းအတိုင်းဝန်ကပြောပါရယ်အဲ့ဒီစက်ရုံမှာအလုပ်သမား1000ဝန်းကျင်လောက်လုပ်ကင်ပြီးအရင်ကလည်းအလုပ်သမားအခွင့်အရေးချိုးဖောက်မှုတွေကြောင့်လုပ်ငန်းခွင်အငင်းပွားမှုတွေရှိခဲ့တယ်လို့သိရပါရယ်စက်ရုံအလုပ်သမားအများစုဟာအလုပ်သမားအခွင့်အရေးချိုးဖောက်ခံရတာလုပ်ခလစာအပြည့်အဝမရတာလုပ်ငန်းခွင်အတွင်းဖိနှိပ်ခံရတာတွေရှိပေမဲ့လည်းအလုပ်လက်မဲ့ဖြစ်မှာဆိုတာကြောင့်တီးခန့်လုပ်ရတဲ့အခြေအနေတွေရှိတယ်လို့အလုပ်သမားရေးလှုပ်ဆောင်သူတယောက်ကမှတ်ချက်ပေးပါတယ်။ဒီအလုပ်သမားဘက်ကအလုပ်ကိုရွေးချယ်စရာအလုပ်တွေကမရှိရောတဲ့အခါကျတော့ရှိတဲ့အလုပ်ကိုလုပ်ရတယ်။အဲ့တော့ရှိတဲ့အလုပ်ကလည်းအဆင်မပြေဘူးဆိုတဲ့အခါကျလို့ရှိရင်နောက်လုပ်ငန်းတစ်ခုကိုအလွယ်တကူပြောင်းဖို့အတွက်ခွင့်ရမတာဘူး။အဲ့လုပ်ငန်းကကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေကြိတ်မိတ်လောက်ရမှာပဲဆိုတော့အဲ့လိုဖြစ်တာပေါ့လေလက်တွေ့မှာလည်းသူအိုက်တန်ဖြစ်တာပဲလုပ်ငန်းဝင်အခြေအနေဘလို့ပဲစူးစူးအောင်ရင်ကြိတ်မိတ်ပြီးတော့လောက်ကြရတယ်ဆိုတော့လုပ်ငန်းဝင်အခြေအနေမျိုးတွေအရှိမှာတော့ဖြစ်နေတာပေါ့လေပြီးခဲ့တဲ့2023ဒီဇင်ဘာလအတွင်းကလည်း AR တိုင်းပသိမ်မြို့မှာအထက်ကျောက်ဆက်ရုံ3ရုံပိတ်သိမ်းတာကြောင့်ဒေသခံတွေအပါအဝင်လုပ်သား3000လောက်အလုပ်လက်မဲ့ဖြစ်ခဲ့ရပါတယ်။ဒါအပြင်2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးချိန်ကစလို့2022ဒီဇင်ဘာလအထိမြန်မာနိုင်ငံကုန်ထုတ်နဲ့စက်မှုလက်မှုအလုပ်သမားများအဖွဲ့ချုပ် IWFM အဖွဲ့အစည်းတိုင်ကြားခံရတဲ့အလုပ်သမားအခွင့်အရေးချိုးဖောက်ခံရမှုပေါင်း180ကျော်ရှိပြီး2023ခုနှစ်မှာဆိုရင်အမှုပေါင်း200ကျော်ရှိခဲ့ပါတယ်။ဒါပေမဲ့ထိထိရရကူညီဖြည့်ရှင်းပေးနိုင်တာနည်းနည်းပဲရှိတယ်လို့ပြောကြပါဗျ။သွေးစည်းညီညွတ်သောသမဂ္ဂများအဖွဲ့ STUM အနေနဲ့လည်း2023ခုနှစ်အတွင်းအလုပ်သမားတွေစီကနေအကူအညီတောင်းခံစာ150ကျော်ရရှိခဲ့ပြီးအဲ့ဒီထဲက126မှုကိုဖြည့်ရှင်းနိုင်ခဲ့တယ်လို့ဆိုပါရယ်ကျွန်တော်ဇွဲတစ်ပါ မြို့သားညီညွတ်ရေးအစိုးရ NUG ရဲ့တရုတ်နိုင်ငံဆိုင်ရာသဘောထားထုတ်ပြန်ချက်ကိုပြန်လည်သုံးသပ်ဖို့ဒေသတွင်းဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူတွေနဲ့ဖွဲ့စည်းထားတဲ့ Mid-Tea Alliance အဖွဲ့ကတောင်းဆိုတိုက်တွန်းလိုက်ပါတယ်။တရုတ်နိုင်ငံနဲ့ပတ်သက်ပြီးနိုင်ငံသားရေးမူဝါဒသဘောထားတရက်ကိုအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့နိုင်ငံသားရေးဌာနကဇန်နဝါရီ၁ရက်ကထုတ်ပြန်ခဲ့တာနဲ့ပတ်သက်ပြီး Mid-Tea Alliance အဖွဲ့ကပြီးခဲ့တဲ့ရက်ပိုင်းမှာကြေညာချက်ထုတ်ပြန်ပြီးတိုက်တွန်းလိုက်တာပါ။တရုတ်နိုင်ငံဟာဒေသတွင်းအင်အားကြီးနိုင်ငံဖြစ်သလိုမြမစီးပွားရေးအတွက်လည်းအရေးပါတဲ့အိန္ဒိချင်းနိုင်ငံဖြစ်တာကြောင့် NUG အနေနဲ့တရုတ်နိုင်ငံနဲ့ဆက်ဆံရေးတည်ဆောက်တာမှန်ကန်ပေမဲ့အဲ့ဒီဆက်ဆံရေးဟာမြန်မာနိုင်ငံသားတွေရဲ့ဆန္ဒနဲ့ဆန့်ကျင်မှုမရှိသင့်သလို NUG ရဲ့အခြားမိတ်ဖက်အဖွဲ့အစည်းနိုင်ငံတွေနဲ့ဆွေးနွေးညှိနှိုင်းမှုမပါတဲ့တတိပုဂ္ဂလဆုံးဖြတ်ချက်နဲ့တည်ဆောက်တဲ့ဆက်ဆံရေးမဖြစ်သင့်ဘူးလို့ဆိုပါတယ်NUG ရဲ့အဲ့ဒီသဘောထားထုတ်ပြန်ချက်ဟာတရုတ်ကွန်မြူနတီပါတီရဲ့အကြိုက်လိုက်ထားပြီးနွေဦးတော်လှန်ရေးရဲ့မူဝါဒတွေရည်မှန်းချက်တွေနဲ့လည်းသွေးဖိနေတယ်လို့ Mid-Tea Alliance ကပြောပါတယ်။တရုတ်နိုင်ငံဟာမြန်မာစစ်အာဏာရှင်တွေကိုဒုတိယအများဆုံးလက်နက်ရောင်းချထောက်ပံ့နေတဲ့နိုင်ငံလည်းဖြစ်ပြီးအဲ့ဒီလက်နက်ထောက်ပံ့မှုလမ်းကြောင်းကိုဖြတ်တောက်နိုင်ဖို့အရေးကြီးတယ်လို့ထောက်ပြပြောဆိုပါတယ်။ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဇက်သစ်ပါကျေးဇူးတင်ပါတယ်ခင်ဗျာ။